Along by Minglaba Kamya, General Chino Tani, YouTube channel Gani, Along go like this, Josubare. General Dini Bono, Nipina the Kunin, Yawi Beach in Hagaro. YouTube channel ma share video go, wa browser Gani win up Mowin Benevono, go ye Facebook page Gani, Dia Chiloya, Bololo Yamalevono, Daligo General Piapima, Pipare. Araku General Dima solution of Minet time General Dima, YouTube Sore manually go General 3 Arabono. Error General Gadi, YouTube Sore Hago. The Gani menu tema telling up here general go ye YouTube Martin had a video go general the page machine operator in a one YouTube channel go to that wins them when at the end of Romatilo clean navy Roma general Diachilo Yatoma Pipare. Error general the double de last of hope one go ye YouTube channel Martin had a video a column go general the market the chair lay unit a column with Roma Chilo Yare Bones and Mu Yatoma Pipare. The solution general the college solution bono the Facebook page maro braided Miyaji Shibiroma YouTube channel Garo Town Hara Majadi Kaja braided Miyaji Lore so I braided go ye channel Mesa Pire Cabono the channel Mapu Roma Luti Miasepo ye go ye channel go subscribe to Pubro Miasepo Trebo Daro and talk with Miyaji Pusima Pirebono Ara Jamlo general the go ye YouTube channel go the Facebook page ne Chilo ya on Bulu Yale Sore Haligo, General. The same chain Piabi Dama Pibare. Asali so General to Library Ma, Lope Jiba Kamya. Error General Dima solution Facebook ma 2 year or menu ma bono tamen solution the YouTube sore haro mapawu bono dima general ကြည့်လိုက်လို့ရှင် YouTube ဆိုတာမပါဘူးဒါမဲ့လေကျွန်တော်ဒီမှာ YouTube ဆိုတာပေါ်အောင်ကျွန်တော်ထည့်လို့ရတယ်ပေါ့နော်အဲ့ဒါဘယ်လိုထည့်မလဲဆိုတဲ့ဟာကိုကျွန်တော်ပြပေးသွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကဒီမှာ YouTube ကို menu ကိုပေါ်အောင်လုပ်ဖို့ဆိုလို့ရှိရင်ပထမဆုံးကျွန်တော်တို့ဘယ်သွားမလဲဆိုလို့ရှိရင် new tab ကိုခေါ်လိုက်ပါပြီးလို့ရှိရင်ကျွန်တော်ဒီမှာFB apps .us ပေါ့နော်ဒါလေးကိုကျွန်တော်ရိုက်ထည့်လိုက်ပါပြီး under ခောက်လိုက်မယ်ဒါဆိုလို့ရှိရင်ဒီ page ကပေါ်လာမှာဖြစ်တယ်အဲ့တော့ကျွန်တော်အောက်ဆင်းလိုက်လို့ရှိရင်ကျွန်တော်ဒီမှာ YouTube ဆိုတာလေးကိုမြင်ရမှာဖြစ်တယ်အဲ့တော့ YouTube စာလုံးရဲ့အောက်မှာဒီမှာ install ဆိုတဲ့ဟာလေးကိုကျွန်တော်တွေ့ရမှာဖြစ်တယ်ပေါ့နော်အဲ့တော့ကျွန်တော်ဒီ install ဆိုတာကိုနှိပ်လိုက်ပါမယ်နှိပ်လိုက်တဲ့အခါကျလို့ရှိရင်တော့ဒီမှာ YouTube နဲ့ပတ်သက်တဲ့ဟာလေးပေါ့နော်ဒီမှာကျွန်တော်တို့ page မှာဒီ YouTube third party application ကိုထည့်မလဲဒါကို YouTube ကိုနှိပ်လိုက်တဲ့အခါမှာကျွန်တော်ဒီမှာမြင်ရမှာဖြစ်တယ်အဲ့တော့ဒီ Facebook page မှာကျွန်တော်တို့ page နဲ့ဒီ YouTube ရဲ့ link ကိုချိန်ဖို့လိုလဲပေါ့နော်အဲ့တော့ချိန်ချင်တဲ့ page ကိုကျွန်တော်ရွေးရမှာဖြစ်တယ်တချို့ account တွေကတော့ page က4-5ခုရှိတဲ့အတွက်ကျွန်တော်တို့ချိန်ချင်တဲ့ page ကိုကျွန်တော်ဒီကနေရွေးပေးရမှာဖြစ်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီမှာ daily pleasure ဆိုတဲ့ account တစ်ခုပဲရှိတဲ့အတွက်ဒါလေးကိုကျွန်တော်နှိပ်လိုက်မယ်အဲ့ဒါပြီးလို့ရှိရင်တော့ကျွန်တော်ဒီမှာ app page test ပေါ့နော်ဒါလေးကိုကျွန်တော်နှိပ်လိုက်ပါမယ်ဒါဆိုလို့ရှိရင်ဒါ install လုပ်နေတယ်ပေါ့နော်5 second စောင့်အောင်ပါမယ်ကဲဒါဆိုလို့ရှိရင်ကျွန်တော်ဒီမှာ page မှာကျွန်တော်ကြည့်ရအောင်ဒီမှာ YouTube ဆိုတဲ့ဟာကျွန်တော်ပေါ်လာတာတွေ့ရမှာဖြစ်တယ်အဲ့တော့ကျွန်တော်တို့ကဒီခုနကနီးလန်းနဲ့ပေါ့နော်အဲ website ကနေဝင်ပြီးတော့မှကျွန်တော်တို့ဒီ YouTube menu ကိုကျွန်တော်ဒီမှာထည့်လို့ရတယ်အဲ့တော့ထည့်လိုက်တဲ့အခါမှာကျွန်တော်တို့ဒါဆိုလို့ရှိရင်တော့ကျွန်တော်တို့ရဲ့ပြပေးစေချင်တဲ့ channel ကိုတန်းရောက်ပြီလားဆိုတော့မရောက်သေးပါဘူးဘယ်လိုဖြစ်နေလဲကျွန်တော်ကြည့်ရအောင်နော်ကဲဒီမှာမြင်ရတဲ့အတိုင်းပါပဲ YouTube ကပေါ့နော်တော်တူဟိုဟာပေါ်လာတဲ့တခုခုနဲ့အဲ့လိုမျိုး auto ပေါ်နေတယ်ပေါ့နော်ဒါပေမဲ့ကျွန်တော်လိုချင်တာတော့ဒါမဟုတ်ဘူးပေါ့နော်ကိုယ့်ရဲ့ YouTube channel နဲ့ link ချိတ်ချင်တာဖြစ်တယ်အဲ့တော့ဒီလိုမျိုး link ချိတ်ဖို့တဲ့ကျွန်တော်ဘာလို့လဲဆိုတော့ကျွန်တော် YouTube channel ရဲ့ ID ကိုကျွန်တော်ဒီမှာထည့်ပေးဖို့လိုတယ်ပေါ့နော်အဲ့တော့ကျွန်တော် YouTube channel ရဲ့ ID ကိုကျွန်တော်တို့ဘယ်လိုယူရမလဲဆက်လက်ပြီးမှကြည့်အောင်ခင်ဗျာဒီမှာ YouTube ကိုနှိပ်မယ်
အဲ့ဒီတွားပြီးလို့ရှိရင်ကျွန်တော်ဒီနားမှာပေါ့နော်ကျွန်တော်တို့ရဲ့ဒီ account ဝင်ထားတဲ့ icon လေးကိုကျွန်တော်တစ်ချက်နှိပ်လိုက်ပါနှိပ်ပြီးရင်ကျွန်တော်ဒီမှာ setting ကိုတွားပါမယ် setting ကိုတွားပြီးလို့ရှိရင်ကျွန်တော်ဒီမှာ view advanced setting ဆိုတဲ့ဟာလေးကိုကျွန်တော်တွေ့ရမှာဖြစ်တယ်ဒါလေးကိုကျွန်တော်နှိပ်လိုက်ပါဆိုရင်ကျွန်တော်ဒီမှာ channel ID ဆိုတဲ့ဟာကျွန်တော်ဒီမှာတွေ့ရမှာဖြစ်တယ်ပေါ့နော်အဲ့တော့ဒီ channel ID ကိုကျွန်တော်တို့ copy လုပ်လိုက်ပါပြီးလို့ရှိရင်ခုနကကျွန်တော်တို့ရဲ့ဒီ Facebook page ကိုပြန်သွားမယ်ပြီးတော့မှဒါကို select မယ် select ပြီးတော့မှခုနက copy ကူးလာတဲ့ ID ကိုဒီမှာ paste လုပ်လိုက်ပါပြီးလို့ရှိရင်ကျွန်တော်ဒီနားမှာ feature video ID ပေါ့နော်အဲ့တော့ကျွန်တော်တို့ကဒီ YouTube ဆိုတဲ့ menu နှိပ်လိုက်လို့ရှိရင်ကျွန်တော်ဘေး video ကိုကျွန်တော်တို့ပြစေချင်တယ်ပေါ့နော်ဒါလေးကိုကျွန်တော်တို့တစ်ခါလေးဒီမှာရွေးလို့ရတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီမှာ YouTube channel ထဲကိုပြန်သွားပါမယ်ကျွန်တော်ပေါ်စေချင်တဲ့ video ကိုကျွန်တော်ဘေးကနေဘယ်လို link ယူရမလဲပေါ့နော်အဲ့ဒါဆိုလို့ရှိရင်ဒါချင်းတို့ထားနေကျွန်တော်တို့ရဲ့ channel ရဲ့channel ရဲ့ဒီစာမျက်နှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီမှာ content ကိုနှိပ်လိုက်ပါ content ကိုနှိပ်တဲ့အခါမှာကျွန်တော်ဒီမှာပေါ်စေချင်တဲ့ video ကိုကျွန်တော်ဒီမှာရွေးလို့ရတယ်ပေါ့နော်အဲ့တော့ဥပမာကျွန်တော်တို့ကဒီဟာကိုပဲရွေးမယ်ဆိုရင်ဒီမှာအဆက်30ပေါ့နော်ဒါ option မှာကျွန်တော်တို့ click နှိပ်လိုက်လို့ရှိရင်ဒီမှာ get shareable link ဆိုတဲ့ဟာလေးတွေ့ရမှာဖြစ်တယ်ဒါလေးကိုနှိပ်လိုက်ပါပြီးလို့ရှိရင်ခုနကဒီမှာပြန်သွားပြီးတော့မှ video ID မှာဒါကို paste လုပ်လိုက်ပါရှေ့ကဒါကိုကျွန်တော်ဖေလို့ရတယ်အဲ့ဒါပြီးလို့ရှိရင်ကျွန်တော်တို့ဒီမှာဒါဆိုခုနဗီဒီယိုဒီမှာထိတ်လိုက်ပြီပေါ့နော်အဲ့ဆိုဒီမှာ extra option မှာလေးဒါလေးကျွန်တော်ထည့်လုပ်လို့ရတယ်ဒီဗီဒီယိုကိုကျွန်တော်တို့ပေါ်ပြီးစားနဲ့ auto play လုပ်မလားဆိုတဲ့ဟာကျွန်တော်ဒီမှာရွေးလို့ရတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ YouTube ကိုနှိပ်လိုက်ရတဲ့ auto play လုပ်ပါမယ်အဲ့ဒါပြီးလို့ရှိရင်ဒီဗီဒီယိုအပြင်ပေါ့နော်တခြားဗီဒီယိုတွေကိုပါအဲ့ကနေတခါလေးရွေးလို့ရအောင်လုပ်မလားဆိုတော့ဟုတ်ကဲ့ကျွန်တော်တို့လုပ်ပါမယ်ဒီမှာ yes နှိပ်လိုက်မယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ save setting ကိုနှိပ်ပါအဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ဘယ်လိုဖြစ်မလဲဆိုတာကြည့်ကြည့်အောင်နော်ဒါဆိုဒီမှာမြင်တဲ့အတိုင်းပါပဲခုနကကျွန်တော်ထိတ်လိုက်တဲ့ဗီဒီယိုကဒီမှာတန်းပြီးတော့မှပေါ်မှာဖြစ်တယ်အဲ့တော့ကျွန်တော်တို့ဒီဗီဒီယိုကြည့်မယ်ဆိုလို့ရှိရင်ဒီနေရာမှာကျွန်တော်တို့တန်းပြီးတော့မှ click နှိပ်လိုက်ရုံပါပဲဒါဆိုလို့ရှိရင်ကျွန်တော်ရဲ့ဒီ Facebook page ကနေပြီးတော့မှဒီဗီဒီယိုကိုတန်းပြီးတော့မှကြည့်လို့ရသွားပြီဖြစ်ပါတယ်အဲ့တော့ဒီဗီဒီယိုတစ်ခုတည်းလားဆိုတာမဟုတ်သေးဘူးပေါ့နော်ကျွန်တော်ဒီမှာတခြားဗီဒီယိုတွေပါကျွန်တော်ဒီမှာပေါ်တယ်ပေါ့နော်အဲ့တော့ကျွန်တော်ကဒီဗီဒီယိုကြည့်ချင်တယ်ဆိုရင်ဒီမှာနှိပ်လိုက်တာ ਨੇ ကျွန်တော်ဒီဗီဒီယိုကဒီကနေကျွန်တော်တန်းပြီးတော့မှကြည့်လို့ရသွားမှာဖြစ်ပါတယ်အခုလိုမျိုးပေါ့နော်ကျွန်တော်တို့ဒီ YouTube မှာရှိတဲ့ဗီဒီယိုကို Facebook ကနေတိုက်ရိုက်ကြည့်ရှုခွင့်ရရှိတဲ့အတွက်အကျိုးကျေးဇူးတွေရလာမလဲဆိုလို့ရှိရင်ကျွန်တော်တို့ဒီကိုယ့်ရဲ့ channel မှာရှိတဲ့တခြင်းတွေစိတ်ဝင်စားစရာဟာတွေကိုကျွန်တော်တို့ဒီ YouTube ကိုတစ်ချိန်လုံး link ပေးပြီးတော့မှညွှန်းနေစရာမလိုဘဲနဲ့ကျွန်တော်ဒီကနေတစ်ခါလေးကြည့်လို့ရအောင်တစ်ခါလေးပြုလုပ်ပေးတာဖြစ်တဲ့အတွက်ပေါ့နော်ကိုယ့်ရဲ့ဖန်တီးထားတဲ့ဟာတွေနဲ့ကိုယ့်ရဲ့ break တွေနှစ်ခုကြားမှာချိတ်ဆက်မှုကပို့ပြီးတော့မှအားကောင်းသွားစေမှာဖြစ်ပါတယ်ဒီနေရာမှာကျွန်တော်နောက်တစ်ခုမျှဝေပေးချင်တာရှိသေးတယ်ပေါ့နော်အဲ့တော့ကျွန်တော်ဒီမှာ page ကိုသွားလိုက်မယ်အဲ့တော့ကျွန်တော်ကဒီမှာဆိုလို့ရှိရင် automatic YouTube ကဒီနားရောက်သွားတယ်ပေါ့နော်တခါလေကြာလို့ရှိရင်ဒီ YouTube ဆိုတဲ့ဟာကဒီနေရာမှာမပေါ်ဘဲနဲ့ဒီမိုးထဲမှာရှိနေပြီးတော့မှဒီမှာမမြင်ရပဲရှိနေတတ်တယ်ပေါ့နော်အဲ့တော့ဘယ်လိုပြန်လုပ်လို့ရလဲဆိုလို့ရှိရင်ကျွန်တော်ဒီမှာ edit tag ကိုနှိပ်ပါနှိပ်လိုက်တဲ့အခါမှာကျွန်တော်ဒီမှာရှိနေတဲ့ဟာတွေကိုကိုကြိုက်တယ်လို့ရွှေ့လို့ရတယ်ဗီဒီယိုကိုအောက်ပို့မလားရတယ်ဒီ YouTube ကိုနေရာရွှေ့မလားရတယ်အောက်ကဟာအပေါ်ရောက်အောင်ပြန်လုပ်မလားရတယ်အကုန်လုံးလုပ်လို့ရဒီနေရာနေကျွန်တော်တို့အကုန်လုံး setting လုပ်လို့ရတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ခုနကပုံစံမျိုးပဲ YouTube ကိုဘေးနားမှာထားမယ်ဗီဒီယိုကိုဒီမှာပြန်ထားမယ်ပြီးတော့မှကျွန်တော်ဒီမှာကိုထားချင်တဲ့ဟာပေါ့နော်အောက်မှာအများကြီးရှိတယ်ဒါတွေကိုပထမ line မှာပေါ်စေချင်တဲ့ဟာကိုကျွန်တော်ဒီမှာတစ်ခါလေးရွေးပြီးတော့မှထားလို့ရတယ်ပေါ့နော်အဲ့ဆိုလို့ရှိရင်ကျွန်တော်တို့ဒီ page မှာပထမဆုံး line မှာပေါ့နော်ဒါလေးတွေကိုကျွန်တော်တို့မြင်ရမှာဖြစ်တယ်ကဲအခုဆိုလို့ရှိရင်ကိုယ့်ရဲ့ Facebook page မှာရှိတဲ့ပရိသတ်တွေကိုနောက်ထပ် browser တစ်ခုထပ်ပြီးတော့မှဝင်စရာမလိုဘဲနဲ့ YouTube ကဗီဒီယိုကိုကြည့်လို့ရအောင်လုပ်လို့ရတဲ့နည်းလမ်းလေးပဲဖြစ်ပါတယ်ဒါဆိုလို့ရှိရင်တော့အခု Facebook page မှာပရိသတ်တွေအများကြီးရှိပြီးတော့မှ YouTube channel မှာ viewer တွေအများကြီးလိုတဲ့သူတွေ subscriber တွေအများကြီးရအောင်လုပ်ချင်တဲ့သူတွေအနေနဲ့ဒီနည်းလမ်းဟာထိရောက်တဲ့နည်းလမ်းအသုံးတည့်တဲ့နည်းလမ်းဖြစ်မယ်လို့မျှော်လင့်ပါတယ်ခင်ဗျာ
အခုလိုကျွန်တော်တို့ရဲ့ဗီဒီယိုကအစလေးဆုံးနားထောင်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာကျွန်တော်လုပ်တဲ့အဆင့်တိုင်းပုံစံအတိုင်းလုပ်သွားမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဒီ YouTube link ကို menu ကိုကျွန်တော်ဒီ page မှာပေါ်အောင်လုပ်လို့ရသွားမှာဖြစ်ပါတယ်ကျွန်တော်တို့နောက်ထပ်လေးဒီစိတ်ဝင်စားစရာနည်းပညာအစီအစဉ်တွေဆက်လက်တင်ဆက်ပေးသွားမှာမို့လို့ကျွန်တော်တို့ရဲ့ဒီချင်းတို့ဌာနေ channel ကို subscribe လုပ်ပေးသွားဖို့အတွက်ကိုလည်းအားလုံးကိုမေတ္တာရက်ခံအပ်ပါတယ်ခင်ဗျာအခုလိုအားပေးတဲ့အတွက်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ